social network မှာပြ giant company ကြီးတစ်ခုဖြစ်တဲ့ meta ကနေပြီးတော့ thread ဆိုတဲ့ application တစ်ခုကိုထုတ်လုပ်လိုက်တဲ့ဆိုတော့အားလုံးသိပြီးကြမှာပါ thread ရဲ့ user ကြီးထွားမှုနှုန်းကအရန်ကိုကြောက်ဖို့ကောင်းအောင်မြန်ဆန်နေတာကိုတွေ့နေရတယ်ဗျအဲ့ဒီအတွက်ကြောင့် Elon Musk ကခြေဝင်မယ်ဆိုရင်လည်းခြေဝင်နိုင်စရာရှိတယ်အခုက Elon Musk က meta ကိုတရားစွဲမယ်လို့ချိန်ချောက်ထားတယ်ပေါ့နော် meta ကိုပို့တဲ့စာထဲမှာဆိုရင်ပထမတစ်ချက်ကကြတော့ highly confidential background format တွေကိုဒီ thread ဆိုတဲ့ application နဲ့မှာသူရှာဖွေတွေ့ရှိရဆိုတဲ့အကြောင်းအဲ့ဒါတစ်ချက်ရယ်ဒုတိယတစ်ချက်ကကြတော့ intellectual property လို့ခေါ်တဲ့ညာနာပိုင်းဆိုင်ရာ copyright ကိစ္စတွေကိုခိုးယူသုံးစွဲမှုတွေရှိတယ်ဆိုတဲ့အကြောင်းကိုဆွဆွဲထားတယ်ဗျအဲ့တော့အဲ့ကိစ္စတွေကိုမင်းတို့ရက်တန်းရက်ရက်မရက်ဘူးဆိုရင်မင်းတို့ company ကတရားစွဲဆိုသွားမယ်ဆိုပြီးတော့ Elon Musk ကအချင်းချောက်ထားတယ်ဗျ Elon Musk ကပြောရမယ်ဆိုရင်သူ billionaire ဗျာဒီတရားစွဲဆိုမှုကိုသူအများကြီးကုန်ကြခံပြီးတော့ငွေကြေးသုံးစွဲနိုင်ရရှိတယ်ပေါ့အဲ့တော့သူရဲ့တရားစွဲဆိုမှုကပေါ်သေးသေးတော့တွက်လို့မရဘူးအဲ့လိုမျိုးပဲ meta bank ကနေပြန်ပြီးတော့ခြေပါထားတာပါလဲဆိုရင် Twitter မှာအလုပ်လုပ်ခဲ့တဲ့ engineer တယောက်မှဒီ thread ဆိုတဲ့ application ဖြစ်မြောက်ရေးထဲမှာဘသူမှပါဝင်ကူညီခဲ့တာမရှိဘူးဆိုတဲ့အကြောင်းကိုသူကပြောထားတယ်ပေါ့နော် thread နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင် thread က instagram နဲ့ link ချိတ်ထားတယ်အဲ post တွေတင်တာနောက်ပြီးတော့ like လုပ်တာ sharing လုပ်တာအကုန်လုံးကဒီTwitter နဲ့တပုံစံနဲ့ဖြစ်နေတာကိုတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့လေ Elon Musk ကပြောထားလဲဆိုတော့ပြိုင်ဆိုင်မှုကိုသူလက်ခံတယ်ဆိုတဲ့အကြောင်းဒါပေမဲ့လှည့်စားမှုကိုတော့လာပြီးတော့မလုပ်နဲ့ဆိုတဲ့အကြောင်းကိုသူကသူ့ရဲ့ Twitter မှာရေးထားသေးတယ်ပေါ့ဗျာ thread နဲ့ရှင်လာမယ်ဆိုရင် Twitter ကရှုံးနေနိုင်ခြင်းရှိတယ်ဗျာဘာလို့လဲဆိုရင်နံပါတ်1အချက်ကကျတော့ Elon Musk က Twitter ကိုဝယ်လိုက်ကြတဲ့ကမကျေနပ်တဲ့ user တွေအများကြီးရှိတယ်ပေါ့နော်နံပါတ်2အချက်ကကျတော့ account verify လုပ်ရင်ဝယ်ရမယ့်ကိစ္စတွေနောက်ပြီးကျတော့ verify လုပ်ထားတဲ့သူနဲ့ verify မလုပ်ထားတဲ့သူနဲ့ကမြင်ရတဲ့ post အရေးအတွက်တွေကိုကန့်သက်ထားတာတွေရှိနေတာတွေဒါတွေကို user တွေကမကျေနပ်ဘူးပေါ့နော်နောက်ပြီးကျတော့ Elon Musk ရဲ့အပြုမူတွေကိုမကျေနပ်တဲ့သူတွေလည်းရှိတယ်အဲ့တော့သူတို့တွေကအချိန်မရွေး thread ကိုအလွယ်တကူကူးပြောင်းသွားလာနိုင်ခြင်းရှိတယ်ပေါ့နော်နောက်တစ်ချက်ကကျတော့ thread ဘာကြောင့်အောင်မြင်နိုင်ခြင်းရှိလဲဆိုတဲ့အချက်ကိုပြောရမယ်ဆိုရင် thread ရဲ့ parent company က meta ဖြစ်နေတယ် meta ဆိုတာဒီ social network မှာအကြီးဆုံး company လေးဗျာနောက်ပြီးကျတော့သူက instagram နဲ့ချိန်ထားတယ် instagram ဆိုတာလည်းလုံးဝအရင်ကတည်းကအောင်မြင်ထားတဲ့သူပေါ့နော် instagram ကနေပါ thread ကိုကူးဖို့အတွက်ကဘာမှအခက်အခဲမရှိဘူး cloud လေးတစ်ချက်နှစ်ချက်နှိပ်တာနဲ့ thread user တယောက်ဖြစ်သွားနိုင်တာမို့လို့ instagram က user တွေအားလုံးက thread မှာအလွယ်တကူဝင်သွားနိုင်တယ်ပေါ့နော်ဒါကြောင့်လည်းဒီ24နာရီအတွင်းမှာ user ဥယေကတန်း30တက်သွားတာလည်းဖြစ်ပါတယ်ပြောရမယ်ဆိုရင် Elon Musk နဲ့ Zuckerberg ကဟိုးအရင်နှစ်ပိုင်းကတည်းကသူကရန်ညိုးရန်စားရှိတယ်ဗျဒီ Elon Musk က AI နဲ့ပတ်သက်ပြီးတော့ NLP ရှိနေတဲ့အကြောင်းကိုသူကတွင်တွင်ကျယ်ပြောလာတယ် Zuckerberg ကကြတော့ AI နဲ့ပတ်သက်ပြီးတော့ develop ဖြစ်အောင်သူကလှုပ်လာခဲ့တဲ့သူပေါ့နော်အဲ့တော့သူတို့နှစ်ယောက်ရဲ့ပြန်ဘက်ကသူကအဲ့ကတည်းကသူကနဲ့ပြန်ဆိုင်မှုကပြင်းထန်လျက်ရှိနေရပေါ့နော်အခုကဒီအခုရပိုင်းအတွင်းမှာထပ်ပြီးတော့ဖြစ်သွားတာက physical challenge တွေပါခေါ်လာကြတယ်သူတို့တယောက်နဲ့တယောက်ရှင်ဆိုင်တိုက်ခိုက်မယ်လို့ဘာလို့တွေဖြစ်လာကြတယ်ပြောရမယ်ဆိုတော့တဖြည်းဖြည်းစစနောက်နောက်ကနေပြီးတော့သူတို့တကယ်ကို serious တွေဖြစ်လာတယ်အခုနောက်ဆုံးကျတော့ဒီ social network ပေါ်အထီတောင်သူတို့ထိတ်တိုက်တွေ့လာကြတယ်ဆိုတော့အဆင်ပေါ့နော်အဲ့တော့ပြပွဲကပို့ပြီးတော့ကြည့်လို့ကောင်းလာတယ်ကျွန်တော်စိတ်ဝင်စားတာကကျတော့ Elon Musk ဒီတရားစွဲဆိုမှုမှာနိုင်လားမနိုင်လားဆိုတဲ့အချက်ရဲ့ thread ရဲ့အောင်မြင်မှုကဘလောက်တောင်မြန်မြန်ဆန်ဆန်နဲ့ဒီ Twitter ကိုကြော်သွားနိုင်မလဲဆိုတာအဲ့နောက်ခုကိုတော့ကျွန်တော်လည်းတော်တော်စိတ်ဝင်စားနေတယ်ဆက်ပြီးတော့စောင့်ကြည့်ကြတာပေါ့